အားလုံးပဲမင်္ဂလာပါခင်ဗျာမိတ်ဆွေတို့အတွက်တင်ဆက်လိုက်ရပါတယ်ခင်ဗျာမိတ်ဆွေတို့ဖုန်းထဲမှာရှိတဲ့ browser ရှိတဲ့ UC browser ကျန်သော Firefox browser Chrome browser original ဒီနေရာမှာ www.google.com လို့ကျွန်တော်တို့ရိုက်ရမှာဖြစ်ပါတယ်ဒါကတော့အခြား Chrome browser မဟုတ်ပဲတခြား browser ကိုသုံးတဲ့ပုံကိုယ်တွေအတွက်ဒီ Google Chrome browser ကိုဒီ google.com ကိုဝင်ရခြင်းဖြစ်ပါတယ်ဒီမှာကျွန်တော်ကတော့ Chrome browser နဲ့ဝင်တဲ့အတွက်ကြောင့် default အနေနဲ့ကိုရောက်ပြီးသားဖြစ်ပါတယ်သို့တော့ဒီထဲမှာ Chrome browser နဲ့ google.com ကိုကျွန်တော်တို့ရိုက်ရှာမှာဖြစ်ပါတယ်ခင်ဗျာ google.com ကိုရိုက်ပြီဆိုရင်ကျွန်တော်တို့ဒီထဲမှာ apk ပူဝါလို့ကျွန်တော်တို့ရိုက်ပြီးတော့ apk ပူဝါ application ကိုယူရမှာဖြစ်ပါတယ် pk pure apk ပူဝါလို့ကျွန်တော်တို့ရိုက်ဒီပေါ်ရကဟာတော့ apk ပူဝါရဲ့ official website ဖြစ်ပါတယ် https apkpuwa.com ဆိုတာရှိပါတယ်ခင်ဗျာဒီမှာသူ download ဆွဲလို့ရတဲ့နေရာတွေအများကြီးပြသထားဖြစ်ပါတယ်ခင်ဗျာအဲ့ထဲကမိတ်ဆွေနှစ်သက်တဲ့အရာနဲ့ကျွန်တော်တို့ apk puwa latest 319ဆိုတာရှိတယ် apk install ဆိုတာလည်းရှိတယ်ဒါမှဆိုလို့ရှိရင်ဟောဒီလိုနေရာကိုရောက်လာပါလိမ့်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ install လို့ခေါ်တဲ့ button လေးကိုမိတ်ဆွေနှိပ်လိုက်အောင်ပါပဲခင်ဗျာတော့ကျွန်တော်မိတ်ဆွေတို့ကိုအသေးစိတ်လုံးမပြတော့ပါဘူးခင်ဗျာမိတ်ဆွေတို့ဒီနေ့ပေါ်လာမှာဖြစ်ပါတယ်ကျွန်တော် apk ပူဝါ application ကိုဖုန်းထဲမှာရှိတဲ့အတွက်ကြောင့်မိတ်ဆွေတို့ကိုကျွန်တော် download ဆွဲတဲ့ပုံစံလုံးမပြတော့ပါဘူးခင်ဗျာဟုတ်ကဲ့ကျွန်တော်ပြန်ထွက်လိုက်ပါဖြစ်ပါတယ်ပြီးရင်ဒီနေရာမှာကျွန်တော်ဖုန်းထဲကိုရောက်နေတဲ့ပါတယ်ခင်ဗျာဆိုတော့ကျွန်တော်တို့ဒီ apk ပူဝါ application တွေကိုဝင်လိုက်ပါခင်ဗျာပြမှာဖြစ်တဲ့အတွက်ကြောင့်ဒီမှာ cancel ပဲကျွန်တော်လုပ်လိုက်ပါတယ်ခင်ဗျာမိတ်ဆွေတို့ဒီမှာကျွန်တော်တို့ application တွေအများကြီးရှိပါတယ်ဒီကသတင်းနဲ့ပတ်သက်တဲ့တွေ့ရပါတယ်ဒီမှာဗီဒီယိုများโอเคဒီမှာညာ download ဆွဲထားတဲ့ game တွေဖြစ်ပါတယ်ဟုတ်ကဲ့ဒီ apk ပူဝါနဲ့ application တစ်ခုခုကို download ဆွဲပြမိတ်ဆွေနှစ်သက်တဲ့ဒီဆွဲလိုက်ပါဒီမှာကတော့ install သွင်းပြီးသားဆိုရင်တော့ open ဆိုပြီးတော့ဒီမှာပေါ် install မသွင်းရသေးဘူးဆိုရင်တော့ install လို့ကိုတော့ကျွန်တော်ဒီက download ဆွဲမပြတော့ပါဘူးပြီးရင်ဒီမှာ Twitter ဥပမာ Twitter ကိုဆွဲကျင်တယ်ဆိုရင်လည်းဒီ Twitter ကို install လုပ်လိုက်အောင်ပါပဲခင်ဗျာဟုတ်တဲ့ application
canvas လို့ရေးထားပါတယ်ခင်ဗျာဒါဆိုလို့ရှိရင်ဒီပုံစံမြင်ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင် canvas နဲ့အလားတန်တူတဲ့ application တွေသူကို canvas art and ဒါဆိုလို့ရှိရင် download over cellular ဆိုပြီးတော့ you are about to download network continue ဆိုပြီးတော့မေးနေပါတယ်ကျွန်တော်တို့ဒီမှာဖြစ်တဲ့အတွက်ကြောင့် continue ကိုနှိပ်လိုက်ပါခင်ဗျာဒါဆိုလို့ရှိရင်သူ download စပြီးတော့လုပ်တော့မှာဖြစ်ပါတယ် Canva design ဆွဲမှာဖြစ်ပါတယ် okay ဆိုတဲ့နေရာလေးကိုနှိပ်လိုက်ပါခင်ဗျာဒါဆိုလို့ရှိရင် Canva application ကို APK ပူဝါကနေပြီးတော့ပူဝါကသူက website တစ်ခုဖြစ်ပါတယ်ခင်ဗျာ website တိုးတစ်ခုဖြစ်ပါတယ်ခင်ဗျာလိုအပ်တဲ့ဒီ application တွေကိုတွားပြီးတော့ download ဆွဲလို့ရပါတယ် Play Store မရှိသေးတဲ့မိတ်ဆွေများအတွက်ရည်ရွယ်ပြီးတော့ကျွန်တော် application တွေကိုလွယ်လွယ်ကူကူဆွဲလို့ရမယ် APK ပူဝါပါတယ် APK ပူဝါ application လေးကိုကျွန်တော်လမ်းညွှန်ပြသခြင်းဒါ16 ရာခိုင်နှုန်းရှိနေပြီဖြစ်ပါတယ်သူ download ဆွဲတာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တခုပြောချင်ပါတယ် Play Store 3ဟာပုံစံအမျိုးမျိုးရှိပါတယ်ခင်ဗျာဒီကျွန်တော်တို့ Xiaomi ဖုန်းတွေ Redmi ဖုန်းတွေမှာ Google ရဲ့ service တွေကိုအသုံးပြုခွင့်မရတဲ့ပုံစံမျိုးရှိပါတယ်တချို့ဖုန်းတွေမှာကတော့ဒီ Play Store ကိုထည့်သွင်းလို့မရတဲ့ပုံစံမျိုးရှိပါတယ်ခင်ဗျာအဲ့လိုဖုန်းတွေအတွက်ကျွန်တော် Play Store အစား Play Store APK ပူဝါလို့ခေါ်တဲ့ဒီ application တွေကိုဒီ Play Store လိုပဲ download ဆွဲလို့ရပါတယ်ဒီ APK ပူဝါမှာက Play Store ပို့ပြီးတော့မှ application တွေစုံလင်ချို့ application တွေဆိုရင်ကျွန်တော်တို့ဖယ်ထုတ်ထားတာရှိပါတယ်ဒေါင်းမရတာမျိုးရှိပါတယ်အဲ့ဒါမျိုးတွေကိုကျွန်တော်တို့ APK ပူဝါမှာဒီဟောဒီ search bar နေရာလေးထဲမှာကိုနှက်သက်တဲ့ဒီ search bar နေရာလေးမှာကိုနှက်သက်တဲ့ application ရဲ့နာမည်ကိုရိုက်ပြီးတော့ရှာပြီးတော့ကျွန်တော်တို့ download ဆွဲလို့ဒါဆိုလို့ရှိရင်ကျွန်တော် Canva application ကို download ဆွဲတာ59ရာခိုင်နှုန်းလောက်ရှိလို့ခက်တာခဏတော့စောင့်ရမှာဖြစ်ပါတယ်64ရာခိုင်နှုန်းနေဖြစ်ပါတယ်ဒါလေးကတော့ခဏစောင့်ပါခင်ဗျာအောက်မှာတော်တော်လေးသူဖော်ပြထားတာဖြစ်ပါတယ် Canva ဆိုရင်တော့မှ Canva graphic design ဖြစ်တဲ့အတွက်ကြောင့်သူ Canva နဲ့တူတဲ့အလားတန်တူတဲ့ဒီ application လေးတွေကိုအောက်မှာဖော်ပြထားပါတယ် Canva student Canva teacher Adobe Express အမျိုးမျိုးဒီထဲမှာပြထားတာရှိပါတယ် Canva parents အများကြီးပဲ GoDaddy Studio မျိုးမျိုးရှိပါတယ်ခင်ဗျာဟုတ်ကဲ့ download ဆွဲတဲ့ရာခိုင်နှုန်းဟာ80နဲ့ရှိနေပါပြီဆိုတော့ install အန်နိုးဆိုလာတာဖြစ်ပါတယ်ဆိုတော့ဒါကပြဿနာမရှိပါဘူးခင်ဗျာဒီနေရာမှာဒီ cancel အပေါ်ကဒီဥစ္စာလေးကိုဒါနှိပ်လိုက်ဦးမှာပဲခဏဒီဘောရကမြားနေရကိုတွားကြည့်လိုက်ပါခင်ဗျာသူ download ပြေဝဆွဲနေပြီဆိုရင်
ဒီ Canvas application ဟာဒီ download ဆိုတဲ့နေရာမှာရှိနေမှာဖြစ်ပါဟုတ်ကဲ့ခင်ဗျာဒါဆိုလို့ရှိရင်ဖုန်းတဲကိုအောက်မှာသူကဖုန်းထဲကို install တင်နေတာဖြစ်ပါတယ်ခင်ဗျာဒီကိုတင်လိုက်ပါသေးတယ်ကျွန်တော်တို့တင်နေတော့မှအမှတ်မတင်AR တွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီဒါဆိုလို့ရှိရင် install လုပ်နေဖြစ်ပါ